ဟုတ်ပြီကျွန်တော်တို့အရင်ဗီဒီယိုမှာကျွန်တော် CSS module နဲ့ပတ်သက်ပြီးတော့ကျွန်တော် setup လုပ်သွားတယ်ပေါ့နော်အခုဒီထဲမှာတော့ကျွန်တော်တို့ဒီ CSS module ကိုရေးကြည့်မယ်ပေါ့နော် CSS module ကိုရေးဖို့အတွက်ကျွန်တော် application လေးကိုကျွန်တော် run ထားတယ်ပြီးရင်ဒီမှာကျွန်တော်ဒီ component ပေါ့နော် component ၄ခုလောက်ကျွန်တော်စီစဉ်ထားပါတယ်ပထမဆုံးကျွန်တော်တို့ button ဆိုတဲ့ component လေးကိုကျွန်တော်တို့သုံးကြည့်မယ် button ဆိုတဲ့ component က CSS module နဲ့ရေးထားတဲ့အတွက် button JS ဆိုတဲ့ component ရှိမယ်ပြီးရင်ဒီမှာ search file ပေါ့နော်သူ့အတွက် styling ကိုလုပ်ပြီးတဲ့ search file ဆိုတာရှိမယ်ဒီကောင်လေးကိုကျွန်တော်ဒီ index JS ထဲမှာ import လုပ်လိုက်မယ်ပြီးရင် index.js ထဲမှာကျွန်တော်တို့ထည့်ထုတ်လိုက်မယ်ပေါ့နော်အဲဒီဆိုရင်ဒီမှာပေါ်လာပြီပေါ့နော်ဒီကောင်လေးကဘယ်လိုရေးထားလဲဆိုတော့button ရိုးတဲ့ button component လေးတစ်ခုပေါ့နော်ပြီးရင်သူ့မှာstyling လုပ်ထားတဲ့ search file လေးရှိမယ်ပေါ့နော်ရိုးတဲ့ CSS module နဲ့ရေးထားတဲ့ဘာမှCSS file ကဘာမှအရှုပ်ရှင်းမရှိဘူးเนาะဒီမှာဒီ component တွေမှာထည့်ရေးထားဘူးဒီကျွန်တော်တို့ search file တွေမှာရေးထားတဲ့အတွက် style ကိုကျွန်တော်ဒီမှာရေးလို့ရတယ်ပြီးရင်ကျွန်တော်ဒီမှာခဏလေးပြောင်းချင်เนาะဒီမှာဒီကောင်လေးကိုအဲဒီလည်းလုပ်တယ်ပေါ့နော်ဒီကောင် CSS module ကလည်းလုပ်နေပြီပြီးရင်ကျွန်တော်တို့ဒီမှာ state ပေါ့နော် state နဲ့တခုပြောင်းလဲပြီးသွားရင် CSS ကိုကျွန်တော်တို့ customize လုပ်ကြည့်မယ်ဥပမာ disable ဖြစ်နေတဲ့ခါကျရင်ကျွန်တော် opacity ပေါ့နော်opacity ကိုကျွန်တော်ထည့်ကြည့်မယ်ဆိုရင်ဥပမာကျွန်တော်တို့ disable ပေးလိုက်မယ် disable ပေးရင်ကျွန်တော် CSS မှာအရင်ဆုံး disable အတွက်ကျွန်တော် style ကိုရေးလိုက်မယ်ဒီကောင်က search file ဆိုတော့ search ရေးဖို့ရည်နေတိုင်းရေးလို့ရတယ်ဒီ n ဆိုတဲ့ဒီ keyword လေးကဒီကောင်ရဲ့ဒီဘယ်လိုပြောမလဲဒီ component ပေါ့နော်သူ component ဒီအပေါ်ကသူ component တိုင်းမှာclass name ကိုပေးထားတဲ့ component ရဲ့ style ကိုထပ်ပြီးရေးလို့ရတယ်ပေါ့နော်ကျွန်တော်ဒီမှာကျွန်တော်တို့ disable ဆိုပေးလိုက်မယ်ပြီးရင်ဒီကောင် opacity 0.5 ပေးလိုက်မယ်ပြီးရင်ဒီကောင်လေးကဘယ်လိုသဘောရလဲဆိုတော့ဒီ button လေးက disable ဖြစ်နေသူ့ရဲ့ style ကို opacity 0.5 လုပ်ပေးပါဆိုတဲ့သဘောတရားပဲဖြစ်ပါတယ်အဲကြောင့်ကျွန်တော် disable အနေနဲ့ခုတော့မဖြစ်သေးဘူးเนาะ disable အနေနဲ့ကျွန်တော်ဖြစ်အောင်လုပ်ကြည့်လိုက်မယ် disable ဖြစ်အောင်လုပ်လိုက်ပြီဆိုရင် 0.5 ဖြစ်သွားပြီเนาะအဲ့ကောင်ကို disable ကိုကျွန်တော် false ပြန်ပေးလိုက်မယ် false ပေးလိုက်ဆိုရင်ဒီကောင်က disable မဖြစ်တော့တဲ့အတွက်style ကလည်းပြန်ပြီးတော့ငကိုတိုင်းပြန်ဖြစ်သွားတယ်ပေါ့နော်ဒီကောင်ကCSS လို့ပဲဒီ style ကိုကျွန်တော်တို့ customize အကုန်လုံးလုပ်လို့ရတယ်ပေါ့နော်အဲ့ဒီအတွက်ကျွန်တော်တို့ဒီ JS file ကိုကျွန်တော်ရေးရမလို့သူနဲ့ပတ်သက်တဲ့CSS styling ပေါ့နော်ဒီ CSS အတွင်းမှာလည်းအကုန်ပြီးအောင်ရေးလို့ရတယ်ပေါ့နော်ပြီးရင်ကျွန်တော်တို့ဒီ style component နဲ့ရေးထားတဲ့ action button လေးကိုကျွန်တော်လေးဖန်တီးထားပါတယ်ဒီကောင်လေးကိုဘယ်လိုသုံးပြလဲဆိုတော့ကြည့်သွားကြအောင်နော်ဒီကောင်ကိုခုနအတိုင်းပဲ import လုပ်မယ်ထည့်မယ်ထည့်ရေးတုံးကြည့်လိုက်မယ်ဆိုရင်ဒီကောင်လေးstyle component နဲ့ရေးထားတဲ့ button လေးတစ်ခုပဲပေါ့နော် action button လေးတစ်ခုဖြစ်တယ်ဒီကောင်ကြတော့ခုန CSS module နဲ့မတူတော့ဘူး style component နဲ့ရေးထားတဲ့အတွက်ဟိုအရင်ဗီဒီယိုမှာကျွန်တော်ရှင်းပြတဲ့အတိုင်းပဲဒီကောင်ကို component တစ်ခုအနေနဲ့variable တစ်ခုတွေထည့်ပေးထားတယ်အဲ့ကောင်ပြန်သုံးတယ်ပေါ့နော်ဒီကောင်ကိုလည်းခုနကျွန်တော်တို့ဒီ disable state အနေနဲ့ရေးချင်တယ်ဆိုဘယ်လိုရေးရမလဲဆိုတော့ဒီကောင်ကဒီထက်မှာကျွန်တော်တို့JS code အနေနဲ့ကျွန်တော်တို့ပြုတ်ပြီးတော့ရေးလို့ရတယ်ပေါ့နော်အဲ့ဒါကိုဘယ်လိုရေးမလဲဆိုတော့ဥပမာ opacity ကျွန်တော်ပေးလိုက်မယ်ဒီတိုင်းဆိုရင် 0.5 ဆိုရင်ဒီကောင် 0.5 တော့ပဲဖြစ်နေပေါ့နော်တော့ opacity ဖြစ်နေတယ်အဲ့ကောင်ကျွန်တော် dynamic အနေနဲ့ရေးချင်တယ်ပေါ့နော်ဒီမှာဒီ disable flag လေးက true ဆိုရင် 0.5 true မဟုတ်ဘူးဆိုရင်1ပေါ့နော်လို့ရေးချင်တယ်ဆိုရင်ကျွန်တော်တို့ခဏလေးဒီကောင်လေးဖြတ်လိုက်မယ်ဒီမှာကျွန်တော် parameter အနေနဲ့ထည့်ပေးမယ်template အနေနဲ့ကျွန်တော်ထည့်ပေးလို့ရတယ်ပေါ့နော်ပြီးရင်ဒီကောင်က function အနေနဲ့ function တစ်ခုအနေနဲ့ run လို့ရတယ်အတွက်ကြောင့်ဒါဒီကောင်လေးက function လေးတစ်ခုဖြစ်မယ်ပြီးရင်ဒီကောင်က variable တွေဘာတွေလက်ခံလို့ရလဲဆိုတော့ prop ဆိုတဲ့ဒီမှာပေးလိုက်တော့ပေါ့နော်ဒီမှာဆိုရင် disable ဆိုရင် props လေးရမယ်အဲကြောင့်ကျွန်တော်တို့ props ကနေပြီးတော့ dis abled ဆိုခဲ့ရင်တစ်ခုမဟုတ်ရင်တစ်ခုပေါ့နော်ခုနကျွန်တော်တို့လိုချင်တာကတကယ် disable ဖြစ်နေ0.5 မဖြစ်ခဲ့ဆိုရင်1ပေါ့နော်အဲကောင်ကိုဒီ opacity ဆိုတဲ့နေရာမှာထည့်ပေးမယ်ဆိုတော့ကျွန်တော်ရေးထားမယ်အခုလောလောဆယ်ကတော့မပြောင်းလဲသေးဘူးဒီကောင်လေးကို
true လုပ်လိုက်နော် true လုပ်လိုက်ပြီး sorry return လုပ်အောင်မယ် return လုပ်ပြရမယ်ဆိုရင်ဖြစ်သွားပြီပေါ့နော်ဒီ opacity ဖြစ်သွားပြီဒီကောင်ကိုလည်း false ပြန်လုပ်လိုက်ရင် opacity မဖြစ်တော့เนาะဒါကြတော့ဒီ style component ထဲမှာ dynamic props အနေနဲ့ရေးလို့ရတယ်ဆိုတဲ့သဘောတရားပဲဖြစ်ပါတယ်နောက်ကျွန်တော်နည်းနည်းပို့ပြီးတော့ show ထွေးတယ်ဥပမာ check box လိုမျိုး component ပေါ့နော် check box ဆိုတဲ့ component ကြတော့သူကဒီခုန pattern နဲ့ရှင်းချင်း pattern ဒီ tag တစ်ခုပဲပေါ့နော် DOM တစ်ခုပဲရှိတယ်ဒီ check box ကြတော့ပြုတ်ထဲမှာ DOM နှစ်ခုထပ်ပြီးမြုပ်ထားကြတာပေါ့နော်အဲဒါဒီကောင်နည်းနည်းပို့ပြီး show ထွေးတယ်ဒါမျိုးဆိုရင်လည်း actually CSS module နဲ့ရေးမယ်ဆိုရင်ဘယ်လိုရေးမလဲဆိုတော့ရှင်းပြမယ် CSS module နဲ့ရေးထားတဲ့ check box ကိုကျွန်တော် import လုပ်လိုက်မယ်ပြီးရင် CSS module check box ကိုခဏကြည့်လိုက်မယ်ဆိုရင်တော့ဒီ check box file လေးကိုကြည့်လိုက်မယ်ဆိုရင်တော့ဒီမှာကတော့ဒီ check box source file လေးကိုကျွန်တော် import လုပ်ထားတယ်ပြီးဒီကောင် class name နေနဲ့ပေးထားတယ်ပေါ့နော်သူအောက်မှာ input ဆိုတဲ့check box တစ်ခုရှိမယ် level အောက်မှာပေါ့နော်ပြီးရင်တို့အထက်မှာထပ်ပြီးတော့ဒီ text အတွက်ပေါ့နော် text အတွက်ဒီ span ဆိုတဲ့ text ကိုကျွန်တော်ပေးထားတယ်ပေါ့နော်အဲဆိုရင်တွေ့ရဲ့အပြင်ပုံစံဘယ်လိုဖြစ်နေလဲဆိုတော့ဒီ check box ပေါ့နော်check box ရိုးတဲ့ check box တစ်ခုပဲဒါပေမဲ့ကျွန်တော်တို့ဒီ span tag လေးကိုပေါ့နော်ကျွန်တော်တို့ style နဲ့ပြင်နေတယ်ဆိုရင်ဘယ်လိုဖြစ်ရမလဲဆိုတော့ဒီ level ရဲ့အောက်မှာရှိတဲ့အတွက်ကျွန်တော် copy ကူးလိုက်မယ်ပြီးရင်ဒီမှာပေါ့နော်ရေးပြီးသားဖြစ်နေတယ်အထက်မှာထည့်လိုက်မယ်ထည့်ပြီးတော့ဒီကောင်ကို style နဲ့ setting လုပ်ပြလိုက်မယ်ဆိုရင် style ပြောင်းသွားပြီပေါ့နော်ဒီမှာလည်းလုပ်ချင်တယ်ရတယ်ပေါ့နော်ရိုးရှင်းရှင်းပဲကျွန်တော်တို့ CSS ရေးတယ်လို့ပဲသိပြီးတော့ဘာမှထပ်ပြီးတော့ function တွေသိမှတ်ထားကြမလို့ CSS ရေးတယ်ပြီးဆိုရင် style ဒီ CSS module ကိုလည်းရေးရတာအဆင်ပြေပေါ့နော်နည်းနည်းလွယ်တယ်ဒီကောင်ကသူ့အထက်မှာ code DOM တွေများရင်များသလိုဒီ label ဆိုတဲ့အပေါ်ဆုံးတက်က scope လုပ်ပေးထားတဲ့အတွက်သူ့အထက်ကဟာတွေကအကုန်လုံးတွက်နေသူတွေဒီအတွင်းမှာရေးအကုန်လုံး effect ဖြစ်တာပေါ့နော်တခြားနေရာမှာခွဲထုတ်ပြီးတော့ရေးကြမလို့နောက်တစ်ခုကျွန်တော် radio pattern ဆိုတဲ့ဟာလေးကို style component နဲ့ရေးထားလေးရှိတယ်အဲကောင်လေးကျွန်တော်တို့ထည့်ပြီးသုံးကြည့်မယ်နော်ဒီကောင်ကြတော့ဒီ radio pattern လေးရှိမယ်ပြီးရင်ကျွန်တော် import လုပ်လိုက်မယ်တို့အရင်ကြည့်လိုက်မယ်ဆိုရင်တော့ဒီမှာ radio pattern လေးဖြစ်နေတယ်ဒီ radio pattern လေးကဘယ်လိုဖြစ်နေလဲဆိုတော့ဒီထဲမှာကျွန်တော်တို့ style component နဲ့ရေးထားတာပေါ့နော်ဒီကောင် label လေးက style component နဲ့လုပ်ထားတယ် component လေးတစ်ခုဖြစ်တယ်နောက်ပြီးကျွန်တော်တို့ carry ဒီခုန check box လိုမျိုးပဲဒီ span ဒီ text အထက်ပြင်ထားတဲ့ DOM လေးကိုကျွန်တော်တို့ style ထည့်ခြင်းနဲ့ဆိုရင်လည်းခုန CSS module နဲ့ CSS module လိုမျိုးဒီ CSS file မှာရေးလို့မရတော့ဘဲနဲ့ဒီကောင်ကဒီတိုင်းပဲဒီမှာကျွန်တော်တို့ variable တစ်ခုအနေနဲ့သတ်မှတ်ပေးရမယ်ဒီကောင်က radio text ကိုကျွန်တော်ပေးလိုက်မယ်ဒီကောင်လေးကိုကျွန်တော် span အနေနဲ့ပေးလိုက်မယ်နော်ပြီးရင်ကျွန်တော်တို့ font weight ကိုကျွန်တော်တို့ bold လို့ပေးလိုက်မယ်ဟုတ်ပြီနော်ပြီးရင်ဒီတိုင်းဆိုရင်တော့ effect မဖြစ်သေးဘူးနော် effect မဖြစ်တဲ့အတွက်ဒီကောင်လေးကိုကျွန်တော်တို့ span နေရာမှာစာထုတ်ပြီးတော့သုံးပေးရမယ်ပေါ့နော်ဟုတ်ပြီနော် span နေရာမှာစာထုတ်ပြီးသုံးပေးလိုက်တဲ့အခါကျရင်ဒီကောင်ကလည်းeffect ဖြစ်သွားပါပြီဒါကတော့နည်းနည်းပို့ပြီးတော့ပြောမလဲခုနကကျွန်တော်တို့ဒီ CSS module နဲ့ရှင်းကြည့်လို့နည်းနည်းရေးရတာပို့ပြီးတော့ show ထွေးတာပေါ့နော်အခုက DOM ကနှစ်ခုပဲဆိုပေမဲ့ DOM နှစ်ခုတည်းကျွန်တော် component နှစ်ခုထပ်ပြီးစီစဉ်ပေးနေတာတို့ဖြစ်နေပေါ့နော်နောက်ပြီးတော့ခုနကျွန်တော် style အပေါ်ကနေပြီးတော့ပေါ့နော် customize လုပ်လို့လည်းမရဘူး။ဒီ disable ဖြစ်နေရင် style ဘယ်လိုလုပ်မလဲဆိုတာကျွန်တော်လုပ်လို့မရဘူးပေါ့နော်။အဲဒီကောင်တွေလုပ်ဖို့အတွက်ဆိုတော့လည်းပို့ပြီးတော့ show ထွေးကုန်တာပေါ့နော်။အဲဒီအတွက်ကြောင့်ကျွန်တော်က CSS module ကိုသုံးတာများပါတယ်။အကယ်၍ဒီကောင်လေးတွေကိုdisable ဖြစ်လာခဲ့ရင်ဘယ်လို font ကိုကျွန်တော်နည်းနည်းပြောင်းနေတယ်ဆိုရင် disable ဆိုတဲ့ဒီ flag ကိုဒီခေါက်မှာလည်းထည့်ပေးရတယ်ပြီးရင်ဒီ radio button ကိုနှိပ်လို့မရဘူးနှိပ်လို့မရအောင်လည်းကျွန်တော်ဒီမှာထည့်ရအောင်နော်ဘယ်နေရာထည့်ပေးရတယ်ပြီးရင်ဒီကောင်ရဲ့ flag လေးကိုခုနကျွန်တော်တို့ဒီ action button မှာလုပ်ခဲ့လို့ပဲဒီမှာ copy ကူးလာပြီးတော့ထည့်ပေးရမယ်
အဲ့လိုမှဒီကောင်လေးကdisable လိုက်ဖြစ်တာပေါ့နော် okay အဲ့လိုမှမလုပ်ခဲ့ဘူးဆိုရင်ဒီကောင်က disable နှိပ်လို့မရပါနဲ့ဒီ text ကပေါ့နော်ဒီ text ကလိုက်ပြီး disable ပုံစံမဖြစ်ဘူးဖြစ်ပေါ့နော်အဲ့ကြောင့်ဒီကောင်လေးနဲ့ပို့ပြီးတော့ရှုပ်လို့ရှုပ်တယ်ခုနကျွန်တော် check box ဆိုမျိုးကျွန်တော်ရေးလို့မရဘူး okay check box မှာကျွန်တော်တို့သွားပြီးတော့ပြန်ပြီးတော့ဒီ disable ပုံစံရေးကြည့်မယ်ဆိုရင် check box ကိုကျွန်တော်တို့က disable ဖြစ်လာခဲ့ရင်ဒီ label မှာကျွန်တော် disable class ကိုကျွန်တော်ထည့်ပေးလိုက်မယ်ဒီမှာပေးလိုက်ရပြီပေါ့နော်ဒီ input မှာပဲပေးလိုက်မယ် input မှာပေးလိုက်ပြီးတော့ဒီကောင်နဲ့ပြန်ပြီးတော့ဒီမှာရေးမယ်ဆိုရင်ဒီကောင် label အောက်မှာရှိတဲ့ input ပေါ့နော် input ဆိုတဲ့ class ကိုတခုကျွန်တော်ပြင်ပေးလိုက်မယ်ပြီးရင် input ရဲ့ disable ဖြစ်နေတဲ့ input ပေါ့နော် disable ဖြစ်နေတဲ့ input ရဲ့နောက်က checkbox text ပေါ့နော်ဒါမျိုးကျွန်တော်တို့ css selector နဲ့ကျွန်တော်ရေးသွားလို့ရတယ်ပြီးရင်ဒီကောင် opacity 0.5 လို့ပေးလိုက်ဒီ checkbox ကိုလည်း true လုပ်ထားတယ်ဆိုရင်ဒီကောင်လေးဘာမှမ effect ဖြစ်နေပြီခုနလိုမျိုးကျွန်တော်တို့ဒီ js code မှာဘာမှသွားပြီးတော့မရှုပ်တော့ဘူးဒီလိုအပ်တဲ့နေရာမှာ disable ဆိုတဲ့ property လေးကိုပေးလိုက်အောင်ပေါ့နော်အဲ့ဒါနဲ့သူ့အနေနဲ့သူကျွန်တော်တို့ဒီ property လေးကိုကြည့်ပြီးတော့ css ကိုကျွန်တော်တို့ customize လုပ်သွားလို့ရတာပေါ့နော်ဒီဟာဒီ plus လေးဟာဒီ css ရဲ့ဒီ origin နဲ့ selector ပေါ့နော်ကျွန်တော်ဘာ library ကဘာမှလုပ်ပေးတာမဟုတ်ဘူးဒီကောင်လေးကိုကျွန်တော်တို့ပြန်ပြီးတော့ disable ကိုဖြုတ်လိုက်မယ်ဆိုတော့ပြန်ပြီးတော့ active ဖြစ်သွားပြီပေါ့နော်ဒီဟာလေးကြည့်ချင်းအဖြစ်ကျွန်တော်တို့ဒီ css module နဲ့ style component ရဲ့ရုပ်ရင်းကြီးခွဲခြားချက်ကိုတော့သဘောပေါက်သွားမှာဖြစ်ပါတယ် css module ဆိုရင်တော့ဒီကနေသူဒီ css နဲ့ပတ်သက်ပြီးရဲ့အချက်လက်တွေပေါ့နော် လိုအပ်တဲ့ setting တွေကိုအကုန်လုံးဒီ css source file ဖြစ်ဖြစ် less file ဖြစ်ဖြစ်ပေါ့နော်အဲ့မှာထည့်လို့ရတယ်ဒီ style component ကြတော့အကုန်လုံးဒီ logic ပေါ့နော်ဒီအမျိုး component ရဲ့ logic နဲ့ဒီ component ရဲ့အပြင်ပိုင်းအတွက်လုပ်ပြီးတဲ့ style တွေကိုအကုန်လုံး component တစ်ခုတည်းမှာထည့်ထားပေါ့နော်ဒီလောက် site လေးပဲ radio button လိုမျိုး site လေးပဲဆိုရင်တော့ဒါနဲ့အဆင်ပြေတယ်ဒါပေမဲ့ပုံကြီးလာခဲ့ site component တွေအများကြီးကြီးလာခဲ့တဲ့အခါကျရင်ရေးရတာရှုပ်သွားတာပေါ့နော်နောက်ပြီးတော့တစ်ခုဒါမျိုး component တစ်ခုနဲ့သတ်မှတ်ပေးရတော့ကျွန်တော်တိတ်ပြီးတော့သဘောမကျဘူးပေါ့နော်နောက်ပြီးတော့ဒါမျိုးဒီ dynamic props အနေနဲ့ရေးချင်တဲ့အခါကျရင် logic ကြီးပြပြမယ်ဒီ function ကြီးကိုမြုပ်ထားတာပေါ့နော် function ကြီးကိုဒီ css code မှာမြုပ်ထားတယ်နားလည်ရလဲနည်းနည်းခက်တယ်ဒီမှာတဲ့ရှားရလဲခက်တယ်နောက်ဒီမှာ keyword တွေကပေါ့နော် symbol တွေကများနေဆိုတော့ symbol တွေကအပိတ်ကအဖွင့်ရပဲမှာအပိတ်ကပဲမှာပေါ့နော်အဲရှားတာလည်းရှုပ်တယ်ကျွန်တော်တိတ်တော့ဒီ css style component ကိုတိတ်တော့သဘောမကျဘူးเนาะကျွန်တော်သုံးနေ project တော်တော်များများဆိုရင်ကျွန်တော် css module တွေသုံးလာများပါတယ်ဟုတ်ပြီဒီလောက်ဆိုတော့ css module နဲ့style component အကြောင်းကိုသဘောပေါက်တော့ဖြစ်ပါတယ်ကျွန်တော် recommendation ကတော့ css module ပေါ့နော် style component သက်ဆိုင် css module ကိုပို့ပြီးတော့အသုံးပြုချင်ပါတယ်ကျွန်တော်ဒီလောက်သွားတဲ့ source code ကိုပေါ့နော် repository ကိုကျွန်တော် comment မှာdescription မှာကျွန်တော် share ထားပါတယ်ဒီ video လေးကိုသဘောကျခဲ့ပြီဆိုရင်တော့ like နဲ့ share လုပ်ပေးဖို့လည်းတောင်းဆိုပါတယ်ကျွန်တော် video အသစ်ထပ်တင်အောင်ပါဆိုတော့ကျွန်တော် channel လေးကိုလည်း subscription လုပ်ပေးထားရင်အဆင်ပြေမယ်ဖြစ်ပါတယ်ကျေးဇူးတင်ပါတယ်